ယထာတရားစီရင်ခံယထာတရားဟူဒီကရာဇာတယောက်ဒီမျက်နာစေးအံ့သောငါတခုသောရွာမှလဲယထာစီလျက်ထွက်သွားလေ၏ထိုအခါတရားမင်းသည်လောကကိုကြည်လက်တော်ဖျားလောင်းကိုမြင်၍ဤတုခမိန်ဖျားအညွတ်အားပညာဂုံထင်ရှားသောအဖြစ်ကိုငါပြုခြင်းငါထိုက်၏ဟုလူဤအတွင်ဖြစ်လာလက်၍ထိုယထာစီလျက်သွားတော်ယောက်ျားဤယထာနောက်ဆုံးကိုကင်လျက်အစဉ်တိုင်းလိုက်၏ယထာရှင်သည်ယထာနောက်မိဆုံးကိုကင်လျက်အစဉ်တစိုက်လိုက်သောလူလင်ကိုမြင်လင်ဤသူသည်အဘယ်အကြောင်းရှိ၍နောက်သို့အစဉ်တစိုက်လိုက်သည်မတီးဟုကြံလျက်အချင်းယောက်ျားတင်အဘယ်ကိုအလိုရှိ၍ယထာနောက်ဆုံးကိုကင်လျက်အစဉ်တစိုက်လိုက်ပြီတနည်းဟုမေး၏တကြားလူလင်လည်းအရှင်အကျွန်ုပ်ဒီတင်ဤထန်၌မိခို၍နေလိုပါသောကြောင့်လိုက်သည်ဟုဆို၏ထိုစကားကိုကြားလင်ယထာရှင်သည်လူလင်ကောင်းပြီနေတော့ဟုဆိုလျက်အတန်ငယ်သွားပြီးသောယထာကိုတန့်ရက်စေပြီးလင်ယထာမှဆင်းသက်၍ကိုလက်တုတ်တင်အံ့သောငါသွား၏ထိုယထာရှင်ကိုလက်အတုတ်တင်သွားခိုက်တွင်တရားမင်းသည်ယထာဘော်သို့တက်၍ယထာကိုစိုင်းနှင်ပြေးလေ၏ယထာရှင်လည်းကိုလက်တုတ်တင်ပြီး၍လာလက်တော်ယထာကိုလှူလင်ခိုးယူပြေးသည်ဟုတီလင်အချင်းရက်လော့ရက်လော့ဟုအလင်တစောကင်လျက်မိလက်တော်အခါအချင်းတင်အဘဲကြောင့်ယထာကိုခိုး၍ပြေးနှစ်တနီဟုဆို၏တကြားမင်းလည်းတင်ယထာအဘဲမာနီဤယထာကငါယထာသည်တင်ယထာနှင့်အလားတူ၍သာတင်အထင်မှားသည်ဖြစ်မည်တင်ယထာမဟုတ်ဟုဆို၏ဤတို့အချင်းချင်းအငင်းခုံစကားနှင့်လူအများလဲရှုကြည့်ဝင်ရန်ကုန်လျက်ဖျားလောင်ကစားရာဇရက်တကားဝခီးမာတို့ရောက်လာကြကုန်၏မဟောတရာတုခမိန်သည်ထိုလူနှစ်ယောက်ကိုခေါ်ချေဟုဆေလွတ်လိုက်သည်ဖြင့်ဖွားဖက်ရွေဖော်တို့ခေါ်ခဲ့၍ထိုလူနှစ်ယောက်တို့လာလက်တော်ဖျားလောင်သည်ဤသူကသူတပားကိုခန့်ညာကြောက်ရွံ့ခြင်းတဆိုးတစီများမရှိအလွန်ရဲရင်ဤမြတ်တောင်လဲစိုးစင်းများမခတ်စင်စစ်ဤသူသည်လူမဟုတ်တကြားနှက်သည်ဤသူကယထာရှင်သည်ဟုအတက်အမှန်တိညာတော်လဲတရားသူကြီးတို့စစ်မေးရိုးထုံးစံရှိသည့်အတိုင်းအငင်းခုံစကားကိုမေး၍အတီးတီးထွက်ဆိုကြသည့်စကားနည်းရက်ကိုကြားပြီးတော့တင်တို့သည်ငါဤအဆုံးဖြတ်၌တီးကြအံ့လောဟုမေး၏တီးပါမည်တီးပါမည်ဟုနှစ်ဦးစလုံးဝန်ခံကြလက်လင်မဟာတရာတုခမိန်သည်အချင်းတို့တင်တို့ယထာကိုငါဤလူတရားကိုစိုင်းနေစေအံ့တင်တို့နှစ်ယောက်ယထာမိတ်ကိုတစ်ဖက်စီကင်ဆွဲ၍လိုက်ကြလော့ယထာကိုမလွတ်လင်ယထာရှင်ဖြစ်စေလွတ်လင်ယထာကိုဖြစ်စေဟုဆိုပြီးတော့ယထာကိုလူလင်တယောက်ကနှင်စေလျက်ထိုသူနှစ်ယောက်ကိုလည်းယထာနောက်မိတ်ကိုဆွဲ၍လိုက်စေ၏ထိုအခါယထာရှင်သည်လူဖြစ်သောကြောင့်ပန်းမောသောကိုဖြစ်ဆုံးလိုလဲဆုံးစေတော့ဟုအာရော့ပါသဖြင့်ယထာမလွတ်လျက်ကြည်မျောကရက်နေရစ်ဤတကြားမူကယထာနှင့်ထက်ကျက်ကက်လျက်လိုက်လေဤမဟောတရာတုခမိန်သည်ယထာကိုပြန်စေပြီးသောပရိတ်သတ်အပေါင်းတို့အားအချင်းတို့ဤသူကယထာနောက်တို့အတန်ငယ်မျှလိုက်၍လွတ်လိုက်သဖြင့်နေရစ်ဤဤသူကယထာနောက်ကထက်ကျက်ပင်လင်လိုက်ဤထိုတို့လျက်ဤယထာကိုလွတ်တော်တူလောက်များပန်းဟန်မထင်ကိုယ်တွင်လဲချွေးတပေါက်မျှမထွက်ထွက်တတ်ဝင်တတ်လဲမလိုက်မဖို့မိဒီကိုမှလဲတောက်လန့်ခြင်းမရှိမျက်စိကြောင်ကြောင်ညက်တောင်မျှလဲမခတ်ဤအထုပ်ပတိကိုထောက်ထားတော့တကြားစင်စစ်ဖြစ်သည်လူမဟုတ်ဟုဆိုပြီးလင်တကြားကိုတင်တကြားမဟုတ်လောဟုမေး၏တကြားမင်းသည်ဒုက္ခမိန်ငါဒီဒုက္ခမိန်ဆိုတိုင်းပင်တကြားမင်းမှန်ပေ၏ဟုဆိုလက်တော့တင်တကြားမင်းနတ်မင်းဖြစ်လျက်အဘယ်ကြောင့်ဤတို့တော်အမှုကိုပြုလာပြီတနည်းဟုမေး၏တကြားမင်းလဲဒုခမိန်တင်ဤပညာကျေးဇူးထင်ရှားစေလို၍ငါလာသည်ဟုဆိုလင်တကြားနတ်မင်းအတင်ဒီနောက်ကိုဤတို့မပြုလာနဲ့ဟုသုံးမပေ၏တကြားမင်းသည်မိမိတကိုယ်ကိုပြလျက်ကောင်းကင်၌နေ၍မဟောတရာဒုခမိန်သည်တရားကိုကောင်းစွာဆုံးဖြတ်ပေ၏ဟုကောင်းချီးပေးပြီးလင်နတ်ပြည်သို့သွားလေ၏ထိုအခါဖျားလောင်ဤပညာကျေးဇူးကိုစင်ချင်းစုံစမ်းလျက်စောင့်နေရသောအမတ်ဒီအထက်တရားအဆုံးဖြတ်များမှာကဲ့သို့အခြားသူကိုမစေမှု၍မိမိကိုယ်တိုင်ပင်လင်ဝိတေဟရိမင်းကြီးထံသွားပြီးတော့ယထာတရား၌စီရင်ဆုံးဖြတ်ကြောင်းအထုပ်ပတိရှိတိုင်းကိုရှောက်ထားပြီးလင်အရှင်မင်းကြီးအမှုဟုတ်သည်ဖြစ်စေမဟုတ်သည်ဖြစ်စေ
Mimi de gopje, do de bado. Sing the longo, tiang timashi an, pansin tato, de dana yama dolaga. The yam holy manai, manile, chonsi tinga, swanai dologa drin, neyamatin, dinyashi yaujatu, yakjamye. Namyasi de pepito, do kamengo, sang yu jay. A car julia, sailing rapin way, nidin domimitin, jacubin, sang domuba. Who shout I e? Tozagago, darling, we de harry mingi di. A tin a mare, thin so dime bin, a linda saw, nago dine doy, the do dago, sound you tin dorsi denadi. Gange ma, daddy go, he like dot a denay. Son la ma, luyadi hoo, da uzaga bin, a kaka, kau kau, xiao yi. Dobin, when yau say pay yo tin she dole, a maddy do come in lay out dodi, she now show trillion, me ye mink when I, me and your drunken lay ma, a jaya do, do dab din yapi. I eat a mad dog, pajat hardile, namia sipe, tissue ye mean the ghetto. Tin shas wado, dinya si pita baby ne and ye, dinya si do come a logo, madai ma bay. A lend the saw, ma puta de, titty the jar. Told the do dale, a jre apie, noon nang a jre daddy. Jesu dinyale, a ya a chen head daddy the jar. Pay way, do cut dando, a pit din lula arm, a maddy do come a don't it. Diamond quaint, she be daddy. Who, so be lame. Then a god do come a maddy o call ye, shut out the yard night. The jago, a shone bay down. A low song go, chimon joso be now. Say, I'm maddy, mahoda do come and go. Song you yard or, thought him be ho law. Who, diamond mim ya e. Mindy's a gago, darling, then a god maddy lay. A shim mindy, e mia loud thought the yago, so pia nine am yane, do come a can loud day. Dinya she do do, cut care out, low as you may at door. A maid that an arrow go, say so nigh ma, dinya she do come in canting a tight body. Dinya she machi go, dita a, shaku sang a needle mu yet. Dinya san made on mu o law. Who shall so e? Ele piala a, county mingla the jane pitty. E do so a cabby door, man da gona gandy. Dota boda, goda yata, ikuna baru go, the doda letter, a dekuna nit shrega, the name yane, gazayin, see in ye, tin shazwa, kunaka kuna day, a shame a saw, jaws also, pizza di. Da da ya ga, pinza can be e. Kasset a print, dit doesn't decide, tata magua, thou shalt, mayamana, nit, kenya, thou di, yun di, though, the zo de si, nang eh. Le, so sin, a nang eh, ma, shatan now me. Shatan now soon by, chow, tadja, a do de gua, ma game a gua, kunit, say lin red pin, le pin pin ready, shit, say the na. Say so, die don't that door de ya, go, dinya san, a jay a dwego, do ya ang beauty.